14 ကျင်းမြောက်တာမန်တည်င်းပတ်ရဲ့တောက်ကြာနေဖြစ်ပါတယ်ရှမာတေဦးအေယုန်ဂလီကျမ်းအခန်းကြီး30အခန်းငယ်16မှ26ထိဝံပလွေများအလဲတို့တိုးများကိုဆေလွတ်တကဲ့သို့တင်တို့ကိုငါဆေလွတ်၏ထို့ကြောင့်တင်တို့သည်မွေတို့ကဲ့သို့ပါနယ်ရဲ့ဂျိုးငယ်တို့ကဲ့သို့ပြည့်ကင်းစင်ကြလော လူတို့ကိုယ်တည်းပြုကြလော့အကြောင်းမူကားသူတို့သည်တင်တို့ကိုတရားယုံ၌အနှံကြ၍သူတို့၏တရားစရာများ၌ရိုက်နှက်ကြလိမ့်မည်တင်တို့သည်ငါအတွက်ကြောင့်မြို့ဝန်များနှင့်ရှင်ဘုရင်များရှေ့မှောက်သို့ဆွဲငင်ပို့ဆောင်ခြင်းခံကြရလိမ့်မည်ဤသို့ဖြင့်တင်တို့သည်ထိုသူတို့နှင့် လူမျိုးချားတို့ရှိတွင်တည်တည်ခံကြရလိမ့်မည်ထိုသူတို့သည်တင်တို့ကိုအနံကြသောအခါတင်တို့မိခဲ့သို့ပြောဆိုရမည်မိသည့်အရာကိုပြောဆိုရမည်ဟုရွေးမစိုးရင်ကြနှင့်အကြောင်းမူကားတင်တို့ပြောဆိုရမည်စကားများကိုထိုအချိန်၌ပင်တင်တို့သိရလိမ့်မည်အဘယ်ကြောင့်ဆိုသောပြောဆိုမိသူသည် တင်တို့မဟုတ်ဘဲတင်တို့အားဖြင့်ပြောဆိုတော်မူသောတင်တို့အဖအဝိညာဉ်တော်ဖြစ်၏။ညီကိုချင်းတယောက်ကိုတယောက်သေးစေရန်အနှံကြလိမ့်မည်။အဖသည်လည်းတားကိုသေးစေခြင်းကအနှံလိမ့်မည်။တားသမီးတို့သည်လည်းမိဘတို့ကိုဆန့်ကျင်ပုံကံ၍သူတို့ကိုတတ်စေကြလိမ့်မည်။တင်တို့သည်ငါ၏နာမအတွက် လူအပေါင်းတို့၏မုန်တီးခြင်းကိုခံကြရလိမ့်မည်တို့ရတွင်အဆုံးတိုင်အောင်တီးကြီးခံမြဲသောသူသည်ကယ်တင်ခြင်းခံရလိမ့်မည်သူတို့သည်မြို့တစ်မြို့၌တင်တို့ကိုလိုက်လံနှင်းဆဲကြလျင်အခြားမြို့တစ်မြို့သို့ထွက်ပြေးတိမ်းရှောင်ကြလော့တင်တို့အားငါအမှန်ဆိုသည်ကားလူသားကြွာလာတော်မူသည့်တိုင်အောင်ဣစရာဧလ်ပြည်၏ မြို့ရှိသည်များတို့တင်တို့ရောက်ရှိကြလိမ့်မည်မဟုတ်ဟုမိန်တော်မူ၏ယေရှုခရစ်တော်သခင်မွန်မြတ်သောဧဝံဂေလိတရားတော်ပေသည်အမှန်တကယ်အာယုံဆိုက်ရမယ့်အရာသာသနာပြုများအထူးသဖြင့်ယုံကြည်သူများနဲ့အပါဝင် တို့ရဲ့ယုံကြည်ခြင်းအသက်တာလန်ခီတစ်ချောင်းမှာဒုက္ခဝေဒနာတွေတွေ့ရမယ်အနောက်ရှက်အဖြက်စီးအမျိုးမျိုးသောစုံစမ်းနောက်ရှက်ခြင်းတွေတွေ့ရပါလိမ့်မယ်ဘေးပဝင်းခြင်းကကိုယ့်ရဲ့ယင်းဤတဲ့အတိုင်းဝိုင်းတွေ့တဲ့ကတော့မှအနောက်ရှက်အဖြက်စီးတွေပေါ်လာနိုင်ပါတယ်ဒီအတွက်ကိုပြင်ဆင်ထားစေခြင်းနဲ့သဘော တခင်သူကဒီနေ့ကြိုတင်ပြီးတော့အသိပေးလာခြင်းပဲဖြစ်ပါတယ်။ဒါပေမဲ့ဒါနဲ့ပြီးသွားရောလားဆိုတော့မပြီးပါဘူး။ဂတိပြုလာတာကိုတွေ့ရပါတယ်။ Consoling promise စိတ်ခြေနဲ့အားရဖို့နှစ်သိမ့်ဖို့အတွက်ဂတိပေးလာတာဖြစ်ပါတယ်။ဘာဂတိလဲ။မင်းတို့ခမီးတော်ရဲ့ဝိညာဉ်တော်မင်းတို့အထဲမှာ ဝင်ပြီးတော့စကားပြောလိုက်မယ်သူကိုယ်တိုင်လည်းပဲပါလိုက်မယ်သူရဲ့ရှင်မြန်ထမြောက်ခြင်းအဖြစ်လူသားကြွလာလိုက်မယ်လူသားကြွလာမယ်ဆိုတာနောက်ဆုံးချိန်မှာကြွလာမှာတမျိုးဒါပေမဲ့ပါစကားပွဲပြီးတဲ့အချိန်ရှင်မြန်ထမြောက်ပြီးတဲ့အချိန်ဝိညာဉ်တော်ဆက်လုပ်ပြီးတဲ့အချိန်မှာလည်းပဲလူသားကလည်းပဲကြွလာပါတယ်တဏိတဟန်နဲ့ဒါကြောင့် ခမီးတော်ရောသားတော်ရောဝိညာဉ်တော်ပါယုံကြည်သူတွေထဲကိုကြွလာခြင်းဖြစ်ပါတယ်ခုနပြောခဲ့တဲ့အခက်အခဲမျိုးစုံဒုက္ခမျိုးစုံအနောက်ရှက်အဖြတ်စီးတာမျိုးစုံရှိတော်ညာလည်းပဲဒီဟာတွေကိုအဓိကထားအာယုံမဆိုင်ပဲခမီးတော်သားတော်တတ်ရှင်တော်ဝိညာဉ်တော်သုံးပါးတစုဖြာလာရောက်အထဲမှာနေထိုင်နေဆိုတဲ့အချက်ကိုပို့ပြီးတော့အာယုံရောက်တယ်ပါတယ် ရောက်ရမယ်လည်းဖြစ်ပါတယ်ဒီလိုအာယုံဆိုင်နိုင်တဲ့ပုဂ္ဂိုလ်ဟာ
သူ့ရဲ့ယုံကြည်ခြင်းအတ္တဓာတ်မှာဘယ်တော့မှမရွေ့ရှာဘူးမတုံ့လှုပ်ဘူးမလွဲချော်ပါဘူးတဲ့မတ်စွာရဲရင်စွာနဲ့ပဲဆက်လက်လျှောက်လန်းနိုင်ကြမှာလည်းပဲဖြစ်ပါတယ်ဒီချက်တွေကိုအမြဲနှလုံးသွင်းထားမယ်ဆိုရင်ဘဝဟာကြောက်စရာတွေနဲ့ရှိနေဝိညာဉ်နေတော့လည်းပဲအခက်အခဲတွေဝမ်းရောင်နေတော့လည်းပဲအစိတာအဖြောင်းမတ်စိတာအနောက်ရှက်တွေဝမ်းရောင်နေတော့လည်းပဲသူတို့ထပ်ပို့အားကြီးတဲ့ခမီးတော်တားတော်ဝိညာဉ်တော်သုံးပါးတစုဖျားလုံးတယောက်စီရဲ့ဘဝတက်တာတဲ့အဖွဲ့စည်းတစ်ခုလုံးရဲ့ဘဝတက်တာတဲ့အသိတော်ကြီးတစ်ခုလုံးရဲ့အသက်တာတဲ့မှာဝင်ရောက်ပြီးရှိနေပြီဆိုတာကိုယုံကြည်သူများခေအဆက်ဆက်ယုံကြည်ကြခဲ့ပါတယ်တကယ်လည်းပဲယုံကြည်ထိုက်တဲ့အရာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်အသိတော်ဟာကုနာပြောခဲ့တဲ့အရာတွေကြားထဲမှာလွင့်မျောပျောက်ကွယ်သွားနိုင်တဲ့အခြေအနေအမျိုးမျိုးတမိုင်းတစ်လျှောက်မှာမကြာခဏကြုံခဲ့ကြရပါတယ်။သို့သောပျက်စီးပျောက်ကွယ်သွားခြင်းမရှိခဲ့ပါဘူး။ကုနာပြောခဲ့တဲ့ဂတိတီးတယ်ဆိုတာကိုလက်တွေ့ကြတွေ့ရှိခဲ့ကြရပါတယ်။ဒါကြောင့်ကျွန်တော်တို့ခေတ်ကျွန်တော်တို့အချိန်မှာလည်းပဲယုံကြည်ခြင်းအတ္တကိုရှောက်လန်းတဲ့နေရာမှာအမှန်တကယ်အာယုံဆိုင်ရမယ် focus ထားရမယ်အရာကဘုရားသခင်ရဲ့မျက်မှောက်တော်ပဲဖြစ်ပါတယ်အပြင်ဘက်ကအရာတွေဂယုမဆိုင်ရဘူးမဟုတ်ပါဘူးဂယုဆိုင်ရပါတယ်အကင်ပါပါနဲ့လေလာသုံးသက်ပြီးခါမှခြုံငုံတွတ်ထုတ်ခါမှခြုံငုံတွတ်ထုတ်ခြင်းများလုပ်ရပါတယ်သို့သောအမှန်တကယ်ပို့ပြီးအာယုံပေးရမယ်အရာတော့ဘုရားသခင်ရှိနေတဲ့ဆိုတဲ့အချက်ပဲဖြစ်ပါတယ်ဒီလိုအာယုံထားမယ်ပို့ပြီးအလေးပေးပြီးတော့တရိယာမယ်ဆိုရင်ကျွန်တော်တို့ယုံကြည်ခြင်းတတ်တာဟာအမြဲတမ်းပဲခိုင်မြဲနေမှာပဲဖြစ်ပါတယ်အသက်ရှင်နေထိုင်ရတာရဲရင်နဲ့အတိတ်ပဲရှိတဲ့အသက်ရှင်နေထိုင်မှုမျိုးတွေ့ကြုံလာမှာပဲဖြစ်ပါတယ်ဘုရားသခင်ကောင်းကြီးပေးပါစေ